လုံးမဲမင်္ဂလာပါရှင်ချိုကုတ်ကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့ကြက်ဥပုံရည်ကြီးဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်အဦးဆုံးအိုးပူလာပြီဆိုရင်တော့ကျွန်မစီထည့်ပါမယ်ရှင်ကြက်ဥတွေကိုတော့เนาะကျွန်မပြုတ်ပြီးတော့အခွန်ခွာပြီးတော့ချမ်းထားပါတယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်အဖြူနေထည့်ပါတယ်ရှင်ပြီးရင်တော့ရဲလာအောင်ပေါ့เนาะနည်းနည်းလေးမှုတ်ပေးရပါမယ်ထုံးစံအတိုင်းပေါ့စနွင်းထည့်ပါမယ်ရှင်ပြီးရင်တော့အနံလေးမှုတ်ပြီးတော့တေချာလေးရဲနေအောင်မှုတ်ပေးရပါမယ်ရှင်ဒီဟင်းလေးကတော့ဘာမှမခက်ပါဘူးเนาะဘဲဥချင်းရဟင်းအစားလေးကိုမကြီးကျင်မထည့်ပဲနဲ့ကျွန်မပုံရိပ်ကြီးလေးထည့်ချက်လိုက်တာပါရှင်ပုံရိပ်ကြီးလေးကလည်းချင်းတဲ့အခါကျတော့ဟင်းလေးနဲ့ပေါ့เนาะလိုက်ဖက်ပါတယ်ရှင်ပြီးရင်တော့ကျွန်မအစိမ့်မှုတ်ထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးပေါ့เนาะကျွန်မတို့ကြက်နေအောင်မှုတ်ပေးရပါမယ်ရှင်ဝတ်သားနဲ့ပုံရည်ကြီးလေးပဲချက်တာမဟုတ်ပဲနဲ့ပေါ့နော်ကြံတဲ့ဘဲဥကြက်ဥတို့နဲ့လည်းချက်စားလို့ရပါတယ်စားလို့ကောင်းပါတယ်နော်ပြီးတော့ကျွန်မစောစောကချမ်းထားတဲ့ကြက်ဥလေးတွေထည့်ပါမယ်ရှင်ကြက်ဥကိုအနှစ်မထွက်အောင်ပေါ့နော်ကြက်ဥကနည်းနည်းလေးအနှစ်ထက်တက်တဲ့အတွက်မထွက်အောင်လို့အသားရလေးပေါ့နော်ဖွာပြီးတော့ကျွန်မမွေပေးရပါမယ်ရှင်ပုံရည်ကြီးကိုတော့ကျွန်မတို့ခြကန်လေးမှာထည့်ပါမယ်နော်ပြီးတော့ကျွန်မကြက်သွန်ကြိတ်ထားတဲ့ကျင်းထားတဲ့အရည်တွေထည့်ပါရှင်ဟုတ်ကဲ့ပြီးရင်တော့အရသာအတွက်ကျွန်မစားထည့်ပါမယ်ရှင်ငပြားရီထည့်မချက်ပါအောင်နော်စားကိုသမင်ထည့်ချက်တာပါဘာလို့ဆိုတော့ပုံရည်ကြီးရဲ့အချင်းတက်ကလေးကိုရအောင်ပေါ့နော်ပြီးရင်တော့ကျွန်မအချိုမှုတ်ထည့်ပါရှင်ပြီးရင်တော့နည်းနည်းလေးနှံ့သွားအောင်ပေါ့နော်ဖွားဖွားလေးမွေပေးပြီးတော့အဖုံးလေးအုပ်ပြီးတဲပါမယ်ရှင်နည်းနည်းလေးစူလာပြီဆိုရင်တော့အဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်ကလေးလှန်ပေးပါမယ်ရှင်ကြက်ဥကတော့အရန်ကြီးတည်စရာမလိုပါဘူးနော်အသားငါးမဟုတ်တဲ့အတွက်အရန်တည်စရာမလိုပါဘူးအရေးလေးနည်းနည်းလေးခန့်အောင်ပဲကျမတို့တဲရပါမယ်ရှင်ဘာလို့ဆိုတော့ပြက်ဥလဲပေါ့နော်အရသာလေးဝင်သွားအောင်ပေါ့အရေးလေးနည်းနည်းလေးနဲ့နည်းနည်းလေးကြာကြာလေးတည်ပေးတာပါရှင်အရသာဝင်အောင်အတွက်ပါနော်ပြီးရင်တော့ခြာကန်လေးမှာတော့ကျမတို့ဒီပုံရည်ကြီးထည့်ပါမယ်ရှင်ပုံရည်ကြီးကကျမရေခဲတက်တာလေးထည့်ထားတော့နည်းနည်းလေးခဲနေတာပေါ့နော်အဲ့ဒါလေးတွေကိုနည်းနည်းလေးခြေပေးရပါမယ်ရှင်ဒါလေးပေါ့နော်ကျဲဥကအနှစ်ထွက်တတ်တဲ့အတွက်ကျမတို့နည်းနည်းလေးချော့ပြီးတော့မှုရပါတယ်ရှင်ဟုတ်ကဲ့အခုနေထားလောက်ဆိုရင်တော့စားလို့ရပါပြီနော်စီကြံရေကြံလေးပေါ့ရှင်ဟုတ်ကဲ့ကျဲဥလေးတွေကိုကျမပကံနဲ့တစ်ခုတည်းကိုပြောင်းပြီးတော့ထည့်ပါမယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့ကျဲဥပုံရည်ကြီးဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်